မင်္ဂလာပါခင်ဗျာနက်ခက်ကနေကြိုဆိုပါတယ်လူအများစုက Aries ဆိုရင်စိတ်တိုးတတ်တယ် Leo ဆိုရင်မာနကြီးတယ်လို့ပဲတီးထားကြတာပါဒါပေမဲ့မန်မလူတစ်ခုနဲ့အနီးကပ်ကြည့်လိုက်မှသာမြင်နိုင်မဲ့သူတို့ရဲ့အတွင်းစိတ်လျှို့ဝှက်ချက်တွေကဘာတွေထင်မလဲဒီနေ့မှာတော့လူအများမသိသေးတဲ့ယာတီဖွားတွေရဲ့တခြားတစ်ဖက်ချမ်းအကြောင်းကိုဖော်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံး Fire Signs တွေချက်တဲ့ Aries, Leo နဲ့ Sagittarius တွေပါ Ariesသူတို့ကအရန်တန်မာနေလို့ထင်ရပေမဲ့တကယ်တော့သူတို့ဟာကလေးလေးတစ်ယောက်လိုဂေယူဆိုင်ခံရတာကိုအကြိုက်ဆုံးသူတွေပါ Leo မာနကြီးရဲ့လို့ပြောခံရပေမဲ့သူတို့လောက်တငယ်ချင်းတွေပေါ်သစ္စာရှိပြီးရိပ်ရော်တဲ့သူမရှိပါဘူး Sagittarius ပျော်ပျော်နေတတ်တယ်လို့ထင်ရပေမဲ့သူတို့ဟာတယောက်တည်းနေပြီးဘဝအကြောင်းအတွေးနဲ့တက်တဲ့အချိန်တွေအများကြီးရှိပါတယ်ဆက်လက်ပြီးတည်ငြိမ်တဲ့ Art Signs တွေအကြောင်းကြည့်အောင်ဗျ Taurus သူတို့ကအစားအသောက်ပဲမှတ်တာမဟုတ်ပါဘူးအလှပါနဲ့ aesthetic ချက်တာတွေကိုခန်းစားတတ်တဲ့အမှုပညာမျက်စိရှိသူတွေပါVirgo စီကံကြီးရဲ့လို့ထင်ရပေမဲ့သူတို့ရဲ့အတွင်းစိတ်ကအယံနုနယ်ပြီးတခြားသူတွေရဲ့ဝေဖန်မှုကိုအယံကြောက်တတ်ထပါတယ် Capricorn အလော့ပဲလုံးနေတယ်လို့ထင်ရပေမဲ့သူတို့ဟာတကယ်တော့ဟာတော့ညံအလွန်ရွှင်တဲ့သူတွေဖြစ်ပါတယ်စကားပြောကောင်းတဲ့ Air Signs တွေရဲ့လျှို့ဝှက်ချက်ကတော့ Gemini အမြဲရွှင်ပြနေပေမဲ့သူတို့မှာဘယ်သူ့ကိုမှမပြောပြတဲ့အထီးကျန်တဲ့စိတ်ခံစားချက်တွေရှိနေတတ်ပါတယ် Libra ဆုံးဖြတ်ချက်မပြတ်ဘူးလို့အပြောခံရပေမဲ့သူတို့ဟာတကယ်တော့အားလုံးအတွက်အကောင်းဆုံးဖြစ်အောင်အနစ်နာကစဉ်းစားပေးနေတာပါ Aquarius ထူးဆန်းတယ်လို့ထင်ရပေမဲ့သူတို့ဟာလောကကြီးကိုပိုကောင်းအောင်ပြောင်းလဲခြင်းတဲ့စိတ်ထားအကောင်းဆုံးသူတွေဖြစ်ပါတယ်။နောက်ဆုံးအနေနဲ့စိတ်ခံစားမှုပြင်းထန်တဲ့ water signs တွေပါ။ Cancer နူးညံ့တယ်လို့ထင်ရပေမဲ့သူတို့ချစ်တဲ့သူတွေကိုကာကွယ်ဖို့ဆိုရင်ဘယ်သူမှရင်ဆိုင်ရတဲ့တတိရှိသူတွေပါ။ Scorpio လူဝက်လွန်းတယ်လို့ထင်ရပေမဲ့သူတို့ယုံကြည်ရတဲ့သူရွှေ့မှာဆိုရင်တော့အရန်ကိုရိုးသားဖြူစင်တဲ့သူတွေဖြစ်ပါတယ်။ Pisces စိတ်ကူးရင်သမားလို့ထင်ရပေမဲ့သူတို့ဟာလူတွေရဲ့စိတ်နေစီထားကိုအမှန်ကန်ဆုံးဖတ်နိုင်တဲ့ပင်ကိုယ်အသိဉာဏ်ရှိသူတွေပါ။ဒါကတော့ယာတီဖောင်းရဲ့လူမတိတဲ့အတွင်းစိတ်လှုပ်ဝက်ချက်တွေပဲဖြစ်ပါတယ်မိတ်ဆွေရဲ့ strike ကောဒီ Hawking ကျွဲတွေနဲ့တူရလား comment မှာပြောခဲ့ပါအောင်နောက်ထပ်စိတ်ဝင်စားစရာနက်ခတ်ပေတဲ့အကြောင်းအရာတွေအတွက်ကျွန်တော်ရဲ့ channel ကို follow လုပ်ထားဖို့မမေ့ပါအောင်နော်